นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะโลกาทุกขังอฏิปิยังสาติยาติตัปปะทุกขังปาลิหินิสสะปันติฏังปันติเตหิทุกขะทิสสะโลกาทุกขังอฏิปิยังสาติยาติตัปปะทุกขังปาลิหินิสสะปันติฏังปันติเตหิทุกขะทิสสะโลกิဖြစ်ကြပြကြမမြဲကြတဲ့ဤလောကကြီးထဲ၌ပါလေဟိသူစီစိန်ငါစီစိန်နတ်စီစိန်လူစီစိန်မိရှိန်မိတော်ထင်မြောက်၍နတ်လူမကြောင်းအဘူယံဖီစီဒုက္ခတဲ့လူမိုက်ကြီးတို့သည်လောကဒုက္ခအာယုံပြုလိုက်ရပြန်တော့မြတ်တောင်တရှက်ကောင်းတဲ့ထင်နာကလျက်တပြက်ခံစားစေမာတော့အိမ်မမြချမ်းသာဗယံဗဒပွေလိန်ရှုပ်ပါလို့ရေတိမ်မာနစ်ကမြုပ်တယ်ထမင်းတက်လို့ဟင်းတစုပ်ကဲနဲ့တည်င်းပုတ်ပါတဲ့ဤခန္ဓာဤခန္ဓာဘေကရတယ်ဟောဒီတနာကရတယ်အဲ့ဒီလိုကောင်းနေတဲ့ထင်ကြတဲ့လောကီသူကအကြီးကိုအတ္တိပိယံချစ်လို့လည်းမဆုံးကြိုက်လို့လည်းမဆုံးမဆုံးနိုင်တဲ့ချစ်ဆုံးလောကဘဝတဏရေရကွန်ဖြား၍လွန်စွာထံပြင်းအချစ်သင်းကြီးတွေဖွဲ့ပြီးတော့နေစာပန်တင်တံဘုရားဘထဝတ္တဝကရှေကိုဥကြကုသလဖျားဖျားပြုကြတဲ့အခါမှာဘဝတိုင်းဘဝတိုင်းရက်လာမဆိုင်ပဲလူမင်းရဲ့စီစိန်နတ်မင်းရဲ့စီစိန်ညီထိန်တဲ့မိအရှိန်ကိုမမြင်ကြမကြောက်ကြတဲ့ဖြင့်နိဗ္ဗာန်မရခင်စัจ जा ကောင်းမှုတို့တို့ကိုတောင်းဆိုဆိုပတ္ထနာပြုကြကုန်သည်ဖြစ်၍ကစ္စန္ဒီနေရေကိုတဲ့မစင်ခြင်းသေဘေးကိုလည်းညံမမြင်အမှန်ပင်တမ္ပစဉ်ညံအမြင်ကမထငါမာတော့တကယ်မဟုတ်ချာအထုတ်ရပြီလို့ပြောကြတာကလောကစကားအထက်နတ်ဗြဟ္မာတကြထင်လုံးတွေမြင်လုံးတွေဆက်ယဟပမာသွားတကယ်သူတနေကြတော့အပေလေးပါတို့ဆက်ကဆက်ကလာကြရလေကုန်၏ပန္တိတေဟိမဟာပညာဝတ္တစုဝိဇာဉဏ်တွေအောင်လံတကွန်ထူးကြပါれလူရှင်အပေါင်းအရိယာသူတော်ကောင်းတို့သည်ဇာတယာတိတဘဒုက္ခဇာတိအစအလုံးစုံသောဒုက္ခဟူသည်များကိုဝါအမိဝန်တွင်ကအစဒုက္ခကိုမမြင်ရှုပ်ရတဲ့ဘဝကိုမစင်ခြင်းမုတ်ချဒနာရှင်ဆိုတာကဇာတိအစကလလရေကြီးအခြေတီတာကိုမသိကြမကြောက်ကြသဖြင့်ရောက်ရမယ့်ဘဝအလုံးစုံဒုက္ခအပေါင်းစုကားစုံမှုမကုံလူပုံဌာနခုကြုံကလာကြတဲ့ပါဝါပြယောဂီတွေဟောဒီမလေပါဠိပြရမှာဖြင့်ဇာတိအစဥပါယတာအစုံစတဘာသောဒုက္ခတုံကြီးကိုဒုက္ခသစ္စန္တိကောင်းတယ်ချမ်းသာတယ်လို့ပြောကြတာကလောကရဲ့စကားအဖဂေါတမတရားမာတော့စင်ရဲ့ကြောင့်ဤကံအမှန်ဟုဝေဖန်စွာဒုက္ခသစ္စာဉာဏ်ကိုကိုယ်ပိုင်ရကြကုန်သည်ဖြစ်၍ကစ္စန္တိနေရေကိုလည်းစင်ခြင်းတိဘေးကိုလည်းညံနေမြင်အမှန်ပင်တပ္ပစဉ်တရားကိုသိကြသဖြင့်တန်ဒီဒုက္ခသို့ကြွားရလေကုန်၏ခစ္ဆန္ဒီအမှန်ကိုလည်းသိညံကိုလည်းသိကြသဖြင့်အကြံပိပိနေတန်ဒီဆိုတကယ်ဤပါတဲ့အမှန်မဝေးတဲ့နိဗ္ဗာန်ကိုစိတ်အကြံဒိဋ္ဌံမြောက်ပြီမို့အာနောက်ဆုံးတော့နိဗ္ဗာန်သို့ရောက်ကြလေကုန်သတည်းနမောတတ္တဗုဒ္ဓဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Loka duka adibiyam sade adi daba dokam. Palehi naisa bandhintam pandidehi doka tisam. Loka duka adibiyam sade adi daba dokam. Palehi naisa bandhintam pandidehi doka tisam. Loke Pija bija mamye jare I loka jite nai. Palehi tu si zay nga si zay. Na si zay lu si zay. Mi zay mi dao te miao yue. Na lu ma jiang abu yam pi si doka de lu mai ji do di. Loka du ka ayom biu lai ya bian do miya dao de xia. Kaung de tina ga leya debya. Khansa se ma ro eima miya chanda. Payan bada bwe leen shok ba lo. Si dey ma nika miyo de. Thame da lo henda zo ge ne. Tadim bo ba re ikhanda. Ikhanda be ga ya de. Ho di tana ga ya de. Eri lo kao ne re ten ja re lo gi tu ga chi go. Adi bi yao, chi lo le ma so, chai lo le ma so. Ma so nai ne chi so lo ga ba wa da na. Si ra gong pya yue, long swa tan bing a chi ten ji de pwai bi ro. Nai sa ban ten dao, Paya bato wada woga shiko uja kudala pya pya. Pyuja re kama. Bawa dain yala masayin be. Lu min ye si zay. Na min ye si zay. Nyi tain de mi ashengu mamin ja man chau ja da pya. Naiba maya gen sa jya. Kaumu to do go taung su su batana pyuja gondi pya yue. Kisandi, ne ye gore masinjen, te be gole nyam amyen. Aman bin dambasin nyam amyen ga mata. Nga ma ro teke mokcha ato ya bilo, pyo jara ga lo ga zaga. Ata nabya ma daja, ten long dwe, mien long dwe, sa yaha bama toa teke do, tani jaro. Abe li ba du sa ga sa ga la ja ya li gong yi. Pandi de hi ma binya wo da su wai za nyan dui aung lan da gong tu ja ba re. Lu xin a bong ari ya du ro gong do di. Sa de a di da ba do ka. Sa di a sa lo zong do do ka hu da miya go. Wa ami wan duen ga a sa do ka go ma miin. Shou ya de bawa gu ma sin jen. Mokcha dana shen zura ga. Sa di asa galala ye ji. Ache di da gu ma di ja ma jau ja da pshin. Yau ya me bawa alon so. Doka abau su ga so. Mu ma gong lupong ta na. Ku jo nga la ja de bawa bia yogi dwe. Hori me le. Pa li bia ya ma pshin. Sādi asa ubāyātā asoṁ sadhāpādo dhokā dhoñīgo. Dhokā desāndi kaunde chandāre lu pyojārāga lokāya saka. Apa gautama deya mādo sinyejau ikan amāhu vipānswa dhokā desānyāngu kūpāyāja gondi pshīve. Kisāndi niye gule sinchen. Ti bhi gu le nyane mien. Amma bin dhamba sin teya gu tija dhapshin. Tan di dhukha du chwa ya li gong yi. Kisan di amma gu le ti. Nyan gu le tija dhapshin. Ajaan pi bhi ne. Tan di so dhaka yi baare. Amma ma vire naipan gu. Say ajaan dhaitan miao bhi mo. O nao song do, neipan du yao jia li gong da di.